Along with Mingla Babia, Trex, be making tutorial and it was right. So, Dini Maro, plugin install only baby me. Being Drumkits any baby me. A plugin here preset blue. Tayames or baby me. Plugin install only mama. Sytheszier install only baby me. A fab plugin install only baby me. Be a plugin you allow you don't know. Lolo installation of baby me. Drumkits hey Kamala, Drumkits go. Story spill, Masavin go Tayames or Nima Lamans or baby me. Okay, anyway, Tajia. So, install my solution, install my plugin to Avido. A good don't be my plugin, a free plugin, you know. I mean, free plugin, a computer, count high, alias, no. Link video like a link to Avido, download your sweater like a link to your download service solution, general Uma, who swear plugin, and synthesize that into a Panama, a Paima. Sorry, to the Avai melody decanima, don't be a plugin, anti plugin. Time and 6 web plugin. You want strong to me? Pin to install sheet, install directly name. Literally, plugin install that. Plugin install that, literally. Install out directly next accept, in next, pin amount who sheet. But Kai large install out, back only install so to a magic. Don't do a BSD plugin with BSD with magic. I'm a Where computer, where we know 32 pillar, 64 pillar. 32 solution 64 amalo, don't be let me out, error 64. 64 bit solution, 64 bit you 32 bit over time. I'm a mark web computer 32 glass 64 digital change and not a high error, you know. You'll be alive, no? General being Lala, maybe the Jamaso. There are Kunalo General Biatonu. General Wama. That's not this species was she. I got more general. Right click, property low as a shanty nama. The system types of them 64 bits of general Kuna plugin install name 64 bit of Tavio. Install line Yabi. Okay, now install it near copy to our. I don't feel item. With my channel, my 64, it's not going to be 64 or 64 big or dream, 64 big dream. VST2 net 3 never gone, book on so VST 3 up book on it. So I love it. VST 3 at a CPU sound only by people, nay or no, you saying crash later on my ship. I mean, the plugin my VST 3 version takes some of you. The plugin as I'm going to VST3 install mode, go installation or install like the boy. I also to get load of VST plugin load 64 to 64 bits or 64 bit shoot me. Preset it current install so preset it original you like my next name. I'm a Tika 3 times at the 64 bit VST2 plugin. Install Makuna install my plugin better tab level. Now I am allowed. Bekuna, don't take me plugin a better 10 minutes, so install my plugin better 10 minutes, so 30 months beta. You know, general, my drum solution, a minute hand that C broken find stable BSD plugin so it's high. I'm a Makua Tartan and Yao, Taluya. Installation at the installation and never look like the documents they are toy and be sound or ever done about what hell is ya. So, who's on ma. Download the plugin, below share, so detail ma, download the plugin name, mama. Plugin take call me, well, for that take call me to use the Talibia, and I call it, and to use go you like being okay. As a top better 10 minutes, so she download the plugin to use the 10 minutes. Do a data download the plugin to use Dima. Data territory ma to Dima Pia. Data 10 minutes. Next slide. Do not copy and prepare me. Plugin install my location. Tajinata. Diamond Palo so, what tower? Okay, no? That's so next.
install finish page ကျွန်တော်တို့ FL Studio ကိုတစ်ခေါက်ပြန်လာမယ် FL Studio ရဲ့ရောက်တဲ့အခါမှာကျွန်တော်ခုန plugin ရှိတဲ့နေရာကိုတွားရွေးပြလိုက်ရင်ဒီကောင် FL Studio နဲ့တွားချိန်ပြီးတော့အသုံးပြုလို့ရပြီဟုတ်တယ်မလားအဲကျွန်တော်တို့က plugin ထည့်မယ်ဆိုရင် plugin ဒီရုပ်လေးရှိတယ်ဒီရုပ်လေးသုံးမှာဒီနားကိုလာမလာလဲဒီကနေပြီးတော့ဒီ plugin database မှာလည်းရတယ်ရှင်းလင်းမြင်အောင်ဒီကိုလာခဲ့လိုက်ဒီကိုလာလိုက်ပြလာပြီးလို့ရှိရင်ကျွန်တော်တို့ပထမဆုံးခုနရှိတဲ့ plugin ရှိတဲ့နေရာကိုရင်းနေထားပြရအဲတော့ manage plugin ကိုနှိပ်လိုက် manage plugin နှိပ်လိုက်ရှင်ဒီဟာကြီးမြင်ရလိမ့်မယ်အဲ့မြင်ရလာတဲ့ခါမှာကျွန်တော်တို့ဒီနားလေးကအကောင်လေးကိုဒီကောင်လေးကိုနှိပ်မယ်ပြီးလို့ရှိရင်ခုနကျွန်တော်ထားခဲ့တဲ့နေရာဘယ်နေရာလဲဆိုအဲ့နေရာကိုတွားရွေးပြလိုက်ရမယ် down the plugin to use အခုငါပြောရင်တော့ထားခြင်းတဲ့နေရာမှာတစ်ထိုင်မဲ့မှတ်ထားဖို့လိုတယ်အဲ့လိုမှတ်ထားပြီးရင်အဲ့မှတ်ထားတဲ့နေရာကိုတွားရွေးလိုက်မယ်ပြီးရင် okay ဒါဆိုရင်တော့ဒီထဲမှာသူပြပြီ BSD ရှိတယ်ပေါ့ပြီးရင်ကျွန်တော်တို့ကလောက်ရမှာ find plugins ဒါဆိုတော့ plugin scan ဖတ်ပြီအဲ့ကြကျွန်တော်အခု plugin scan ဖတ်နေတဲ့အချိန်မှာလည်းပြပေးချင်တာကဘာလဲဆိုရှင်ကျွန်တော်ခုနလိုမျိုးဆိုရင်ကျွန်တော်တော်များများ plugin တွေအကုန်လုံးကိုနေရာတစ်ခုတွေမှာထားတယ်အဲ့တော့ bro လေး plugin တွေအကုန်လုံးကိုနေရာတစ်ခုတွေမှာထားဖို့အဲ့ဆိုအဆင်ပြေတယ်ကဲများဒီ plugin တွေပဲကိုပြန်လိုချင်တဲ့အခါမှာဖြတ်ချင်တဲ့အခါမှာဘာဖြစ်ဖြစ်တိုက်ထဲတွားပြီးဖြတ်လိုက်ရအောင်မယ်ခြား software အသုံးပြုမယ်ဆိုရှင်လည်းအဲ့ plugin folder ကိုရွေးပြလိုက်အောင်မယ်ဒီမြန်နာဝဲတော့ okay ခုဆိုရှင်နေတော့ကြာ scan ဖတ်နေ okay ဒါပြီးဆိုရင်မပိတ်လိုက်တော့ပြီးခုနကျွန်တော်တို့ plugin database ကိုသွားမယ်တွားပြီးကျွန်တော်တို့ကဒီထဲမှာ install လုပ်ထားတဲ့ကောင်မို့လို့ install လုပ်ထားတဲ့ကောင်ပြီးခုန synthesizer အတန်ထွက်စေကောင်မို့လို့ generator ရဲ့မှာရှိပြီးလို့ရှိရင် new ကိုသွားနှိပ်လိုက်ရင်သူကအသစ် install လုပ်လိုက်တဲ့ plugin ကိုသူပြတယ်မဟုတ်လို့ရှိရင်လည်းတော့ BSD3 ထဲမှာသွားကြည့်လိုက်လို့ရှိရင်ဒီလိုအဝါစာသားလေးနဲ့သူပြလိုက်ဟုတ်တယ် okay နော် okay ဒါဆိုရှင်ကျွန်တော်တို့က plugin install လုပ်နေပြီပေါ့ပြီးရင်အဲ့ plugin ကိုကျွန်တော်အသုံးပြုမယ်ဆိုရင်တော့တွားပြီးတော့ drag and drop လုပ်လိုက်အောင်မယ်ဒါကျွန်တော်ပြီးလို့ရပြီ okay ဒါဆိုကျွန်တော်တို့က plugin ကိုထည့်မယ်ဆိုဒီ plus button ကနေနှိပ်ပြီးတော့ bound button နဲ့နှိပ်ပြီးထည့်လို့ပြောခဲ့ရနော်အဲ့မှာဒီမှာအမြန်တစ်ခါလိုဖြစ်နေအောင်လို့ဘယ်လိုလုပ်ကြမလဲဆိုရှင်ကျွန်တော်တို့ဒီ plugin က direct n6 အဲ့ direct n6 ကိုကျွန်တော်တို့ကဒီမှာလိုမျိုးမြင်နေရအောင်လို့ထည့်ချင်တယ်ဆိုရှင် more plugin ကိုနှိပ်မယ်ပြီးလို့ရှင်ခုနကောင်ကိုအောက်ဆုံးလာလိုက်အောက်ဆုံးမှာအဲ့မှာ plugin မှာခုနအဲ့ plugin နာမည်ကိုရေးလိုက်ဗျာ tyre sorry အဲ့ပေါ်တော့မှသူပြနေအဲ့ကောင်လေးကိုအမှန်ချစ်ပေးလိုက်အဲ့ဆိုရှင်ဘယ်လိုဖြစ်သွားမလဲဆိုရင်ဒီကျွန်တော် plus button မှာတစ်ခါသူပြပေးလိုက်ဒီမှာsorry ဒီမှာကျွန်တော်အရင် version အရင် install ထားတဲ့ဟာဒီမှာဒါပေမဲ့ asset ကိုနှိပ်လိုက်တာ ਨੇ ပေါ်သူတစ်ခါဝင်သွားပြီ okay နော် synth direct n6 ဒါဆိုရှင်ကျွန်တော်တို့ဒီ synthesizer install လုပ်နေလို့ပြီးသွားတော့ပြီပေါ့နော်နေအောင်ကျွန်တော်ပြပြပေးမယ်မလုံးနဲ့ effect install လုပ်နေရဘယ်လိုလဲဆိုတော့ synthesizer install လုပ်နေလို့ပဲနော်အဲ့တော့ကျွန်တော်တို့မှာ synthesizer ကိုနားလဲပြီဆိုရှင် effect လေး install လုပ်နေရပြီ okay ဒါဆိုရှင် effect install လုပ်နေချက်ကြည့်ကြအောင်ကျွန်တော်တို့ effect install လုပ်ဖို့က download တင်ဆွဲရမယ်ကို installation နဲ့ကောင်းပြီး install လောက်သွားမယ်ဥပမာကျွန်တော်ကဗျာဒီမှာတော်တော်များနာမည်ကြီးဒီ YouTube tutorial တော်တော်များမှာမြင်ဘူးနေချဖြစ်မဲ့ plugin လေးအဲ့ plugin လေးကျွန်တော် install လုပ်နေဆိုတော့ပြပြမယ်အဲ့ plugin က Xfile record ထုတ်ထားတယ် Xfile record ဘာလဲဆိုရင် Serum plugin ပေါ့ Serum plugin ကထုတ်ထားတယ် plugin ထုတ်တဲ့ company ကထုတ်ထားတယ် Steve Duda ပေါ့နော် Serum plugin ထုတ်တာ Steve Duda ထုတ်ထားတဲ့ effect
multi compressor OTT ဆွဲကောင်အဲ့ကောင် install လုပ်နေကျွန်တော်ပြပြပေးမယ်ခုနလိုပဲ double click install လောက် double click နှိပ်မယ်ပြီးလို့ရှိရင် next I'm green နဲ့ကျွန်တော်တို့ဒီဟိုဝင်သွားလို့ရှိရင်ရမယ်ကျွန်တော် computer 64ယူမယ်မလိုတဲ့ဟာဖြောင်းမယ် next အမှခုနလိုပဲ C program file stable bsd plugin ထားကျွန်တော်အမြဲထားတဲ့ channel အဲ့မှာမဟုတ်ပဲနဲ့ကျွန်တော်ခုနကထားခြင်းတဲ့နေရာထားမယ်ဗျာခုန install လုပ်ထားတဲ့နေရာဘယ်နေရာလဲဆိုရင် e download the plugin to use ဒါဆိုရှင်ခုနကျွန်တော် to use ကိုရွေးလိုက်ပြီရွေးပြီးလို့ရှင် okay တော့နှိပ်ပြီးလိုက်အောင်အဲ့မှာဆိုရင် destination လို့ဖြစ်သွားမယ်ပြီးရင် install finish ညံ့တာဆိုတာမှာပြောနေတယ် okay ပြီးရင်ကျွန်တော်ဘယ်လာမယ်ဆို FSD ရလာမယ်ပြီးရင် install ပုံမှာပဲကျွန်တော်တို့ refresh plugin list လုပ်လိုက်တော့မယ်ညံ့မယ်နော် install ပုံမှာပဲ refresh plugin list လုပ်လိုက်တော့ scan တော့နေကြအော်ဒီခေါက်ကြောင်မြောင်းသွားပြီနေအောင်ဆုံး okay နေ okay နေပြီဆိုကျွန်တော်ဘာလုပ်မလဲဆိုရင်ခုန install လုပ်ထားတဲ့နေရာ plugin database တွေက install လာမယ်ပြီးရင် effect plugin မို့လို့ effect တွေကိုလာမယ်ပြီးလို့ရှိရင်အသက် install ထားမို့လို့ new တွေမှာရှိမယ်အဝိုင်းစာသားလေးနဲ့ပြမယ် okay ခုနအဲ့ကောင် plugin ထည့်ခြင်းလို့ဆွဲထည့်လိုက်ရင်ကျွန်တော်တို့ဒီမှာမြင်ရမယ်ဗျာ plugin လေးဟုတ်တယ်နော်ဒီ plugin မြင်ဘူးရမလားကျွန်တော် YouTube က tutorial တော်တော်များ producer တော်တော်များအသုံးပြုတဲ့ဒီ plugin တော်တော်လေးနာမည်ကြီးတဲ့ plugin တော်တော်လေးကောင်းတယ်အဲ့တော့ဒီ plugin install လုပ်နေရပါပြီခုနကလိုပဲဒီအမြန် plus button ကနေအမြန်ခေါ်မယ်ဗျာဒီမှာဆိုရှင် plus ကနေခေါ်လိုက်မယ်ဆိုရင်သူကအတန်ထွက်စေတဲ့ plugin တွေပေါ့အဲ့ဒါကို generator synthesizer တွေပဲမြင်ရလိမ့်မယ် effect ကိုထည့်ခြင်းဒီကထည့်ရတယ်အဲ့တော့ effect မှာဒီမှာဆိုရင်ဒီမှာမပေါ်သေးဘူးအဲ့လိုမျိုးပဲ effect ကိုအလွယ်အမြန်သုံးလို့ရအောင်လုပ်ချင်ရင် move plugin ခုနထည့်ကောင် OTT ဆို OTT ကိုရေးပြီးရိုက်ပြီးလို့ရှိရင် 64 bit အမှန်ကြီးချစ်လိုက်လို့ရှိရင်ကျွန်တော်ဒီနေရာမှာ select ဟိုမှာပေါ်နေပြီဟုတ်တယ်နော် okay ဒါဆိုရှင် synthesizer install လုပ်လို့ရပြီအမြန်အသုံးပြုနေလေရပြီ plugin လေး install လုပ်တတ်သွားပြီ Drumkits ထည့်ရကျွန်တော်ပြပါမယ် Drumkits ကိုလည်းကျွန်တော်ကိုထည့်ချင်တဲ့ကောင်ကိုဘာလုပ်ကြမလဲပထမဆုံး download ရဆွဲထားရမယ် download ဆွဲထားရမယ်ဆိုတော့ကျွန်တော်က download ကျွန်တော်ဆွဲပြီးသားဘယ်ထဲမှာဆိုခုန download ထည့်ထဲမှာပဲ Drumkits ဒီ trap starter pack ကျွန်တော်ပထမပိုင်းတော့ Drumkits ခက်နေမှာအသုံးပြုခဲ့ drum pad ပေါ့ example pack ကိုကျွန်တော် effect ထည့်ချင်တာဒီ effect ထဲမှာကျွန်တော်တို့ကဒီ packs ထဲမှာသူ effect ထဲကပါပြီးသားဟာရရှိတယ်ကျန်တဲ့ဟာတွေထဲမှာဘာသာမှမပါဘူးအဲ့တော့အဲ့ကောင်ကျွန်တော်ခုန drum pad ကို drum sample ကျွန်တော်ဒီထဲထည့်ချင်တယ်ဆိုလို့ရှိရင်အလွယ်နည်းကဒီအပေါ်နာလေးက option တွေကနေပြီးတော့ file တွေကိုလာလိုက် option file လာလိုက်ရှင်ကျွန်တော်ဒီနားမှာဟုတ်လားကျွန်တော်ဆိုရှင်ဒီ kit ဆိုပြီးတော့ရေးထားရွေးထားပြီးရပေါ့နော်အဲ့ထဲမှာကျွန်တော် drum တွေကုန်ထည့်တာအဲ့တော့ကျွန်တော်တို့ကနောက်ကျွန်တော်ထည့်ချင်တာအခုန drum pad ကိုထည့်ချင်တာအဲ့တော့ဒီမှာဆိုရှင်ဒီကောင်နှိပ်မယ်နှိပ်ပြီးလို့ရှိရင်ခုနကျွန်တော် drum pad ထည့်ထားတဲ့နေရာ download ဆွဲထားတဲ့နေရာ e download the plugin Drumkits Sytheszier Effects starter pack ဒီကောင်ရွေးပြီးရင် okay နှိပ်လိုက်ဒါဆိုဒီမှာသူပြပြီအဲ့လိုနှိပ်လိုက်ပြီးချက်ချင်မယ်ဒီဘက်ဘေးမှာတော့အိတ်စာသားလေးမြင်လာမကြည့်လိုက်ပြန်ဆိုရင်အစိမ့်လေးနဲ့သူပေါ်လာတယ်အဲ့တော့ကျွန်တော်ပထမအစမှာပြောခဲ့သလိုပဲသူကဘာကောင်းလဲသူကဒါနီးမှန်လားမှန်ကျွန်တော်ဒီ C user ဆိုပြီးတော့တွားပြီးတော့ဒီအဲထဲမှာပဲကျွန်တော်တွားမထည့်သိရမလားအဲ့တော့ကျွန်တော်ကို download ဆွဲထားတဲ့နေရာ E ထဲမှာဆိုရင်ကျွန်တော် E ထဲမှာပဲရှိနေလိမ့်မယ်ဒီ C လို့ပါတော့တွားထည့်တယ်မလို့ drive လည်းမနာဘူးပေါ့ storage မစားဘူးပေါ့ဗျာဒါပဲ okay ဒါဆိုရှင်ကျွန်တော်တို့ Drumkits ထည့်နေရပြီ drum လေးထည့်ရသွားပြီနောက်နှစ်ခုကျန်တာ plugin တွေရဲ့ကျွန်တော်တို့ဒီ Sytheszier plugin တွေရဲ့ preset ထည့်နေပေါ့ဥပမာကျွန်တော်အသုံးများ plugin တစ်ခုကျွန်တော်ပဲ
ကျွန်တော်အမြင်ပြလိုက်မယ်သုံးမြတ် plugin ဥမာ serum ပေါ့ serum ဆိုလို့ရှိရင်ကျွန်တော်မှာ serum တော့ရှိserum ရဲ့ silent one အဲ့ကောင်ရဲ့ plugin install လုပ် preset အဲ့ကောင် preset တွေရဲ့ install လုပ်နေကျွန်တော်ပြပြပေးမယ်အဲ့တော့ serum မှာဆိုလို့ရှိရင် serum ရဲ့ဒီနာ menu ကိုလာပြီးလို့ရှိရင် load preset ကိုနှိပ်လိုက်လို့ရှိရင်သူကဒီ box လေးပေါ်လာတယ်ဟောရန်ကြီးနေဒီ box လေးမှာသူက preset တွေဘယ်နားမှာထားရဆိုတာပြတယ်။မှာဆိုရင်တေချာမြင်ချင်လို့ရှိရင်ဒီအောင် click ထောက်လိုက်ဘယ်ထဲမှာလဲဆိုရှင်C user blah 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 ဖတ်ချင်လဲဖတ်မဖတ်ချင်လဲဖတ်တယ်မလို့အဲ့တော့အလွယ်နည်းကခုနကကျွန်တော်တို့ဒီ menu load preset ကိုနှိပ်ပြီးလို့ရှိရင်သူပေါ်လာတဲ့နေရာမှာ preset ကိုထောက်ပြီးကျွန်တော်တို့ကို down လိုက် preset ကျွန်တော်ဆိုရင်ဗျထားလိုက်လျှောက် down လိုက်အဲ့ထဲထည့်တာပြီးကို down လိုက် preset ကိုနေရာလွတ်မှာဒီနားနေရာလွတ်လေးမှာ right click paste လုပ်လိုက် paste လုပ်လိုက်ရှင်သူကဒီထဲကိုဝင်သွားပြီအဲ့လိုမျိုးဝင်သွားပြီဆိုလို့ရှိရင် cancel နှိပ်သွားပြီးတော့မှကျွန်တော်ခုနဒီမှာလာထောက်လိုက်ရင်ကျွန်တော်တွေ့ပါကျွန်တော်ထည့်လိုက်ကောင်ဒီမှာအကုန်မြင်ရတယ် serum preset ပြင်ရှင်ကျွန်တော်တို့မှာကိုသုံးနေတဲ့ကောင်တွားနှိပ်ပြီးဒီရပြီ okay နော်ဒါဆိုရင် serum ရဲ့ plugin serum plugin ရဲ့ preset ထည့်ရင်ရပြီကျန်တာ silent one plugin တွေကတော့အတူတူပဲ silent one မှာဆိုရှင်လေ silent one ရဲ့ menu ကိုထောက်ပြီး load preset ကိုနှိပ်ကို save လုပ်ထားတဲ့နေရာကိုတွား preset တွေကိုရွေးပြီးလိုက်ကျွန်တော်တို့ဒီမှာ preset ကဘယ်နဲ့ထားရင်မသိတော့မရှာတော့ကောင်းရင်လည်းမူးနေပြီးရင် load bank ဆိုတာကြောင့်ဒီမှာ bank ဆိုတာပြ preset တွေအများကြီးကို save လုပ်ထားဒီမှာဆိုရှင် preset ခုပေါင်း100ကျော်1မှာ100ကျော်နံပါတ်2မှာလည်း200ကျော်100ကျော်အားလုံးပေါင်း400ကျော်လောက်ရှိအဲ့400ကျော်အားလုံးစုလာတာကို bank လို့ခေါ်တယ်အဲ့လိုမျိုး bank တွေကို preset bank တွေကိုကိုကထည့်နေဆိုရှင် load bank ကိုနှိပ်ပြီးလို့ရှိရင်ကို down လိုက်တဲ့နေရာကိုခုနကကျွန်တော်download the plugin Sytheszier ကျွန်တော်ဒီထဲမှာ down လိုက်တော့ရွေးပြီးလိုက်လို့ရှိရင်အဲ့ adventure တွေဘာဖြစ်ကုန်ကဲအားလုံးတော့ဆိုရှင် Sytheszier install plugin install လုပ်တာရပြီ Drumkits install လုပ်တာရပြီ preset တွေထည့်ရလဲရလို့ပြီးတော့ထင်ပါတယ်အားလုံးပဲကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်ဗျာအလိုနည်းနဲ့နီးမှန်လားမလဲကျွန်တော်ပြပြပေးလိုက်တယ်အားလုံးပဲကျေနပ်ကြမယ်လို့ပြောလိုက်ပါတယ်ကဲဒီဗီဒီယိုလေးအသုံးဝင်နေဆိုလို့ရှင်တကယ်နဲ့ share ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျာကဲနောက်ထပ်ဗီဒီယိုမှာထပ်တွေ့ကြမယ်